ဒီမန်ယူ channel ကို subscribe လုပ်တာတော့ subscriber များအားလုံးပဲမင်္ဂလာပါမြန်မာနိုင်ငံရဲ့အထင်ရှားဆုံးမိန်းကလေးချင်းချင်းကြိုက်တဲ့ LGBT စုံလို့တည်းဖြစ်တဲ့အစိုးရကီကီနဲ့အလှမဲ့တယူဆောင် Miss Universe ဆွေစတဲ့တော့ဆိုလို့ရှိရင်ချစ်သူတတန်၄နဲ့6လရှိသွားပြီဖြစ်ပါတယ်သူတို့နှစ်ဦးဟာစာသွေးစိန်ကာလာကလေးကပရိသတ်တွေရဲ့သဘောတူညီချက်နဲ့ပရိသတ်တွေပို့ပြီးတော့ချစ်ခင်ခံနိုင်ရတဲ့မိန်းကလေးချင်းကြိုက်တဲ့စုံလို့ dress ဆိုရင်လည်းမမားပါဘူးအခုဆိုလို့ရှိရင်တော့ချစ်သူတက်တန်၄နှစ်နဲ့6လပြည့်သွားခဲ့ပြီဖြစ်ပါတယ် Miss Universe မြန်မာ season 10 Miss Universe တော့ပြိုင်နေတဲ့ချိန်မှာသူမဒီ lesbian တယောက်ဖြစ်ကြောင်းနဲ့သူမမှာအမျိုးသမီးချစ်သူရှိချောင်းကိုလည်းဝန်ခံပြီးကလေးကသူတို့ရဲ့အခြေအနေကိုပြသက်တည်ချားတဲ့ကိုပုံမလေးလေးနဲ့ထုတ်ပြခဲ့တဲ့အနုပညာရှင်နှစ်ယောက်ပဲဖြစ်ပါတယ်။ KK ကဆိုတော့တယောက်ဖြစ်တယ်လို့စီစဉ်တက်ကလည်းချစ်ဖို့ကောင်းတဲ့ချစ်သူလေးတစ်ဦးဖြစ်တာကြောင့်သူတို့နှစ်ဦးရဲ့ပုံရိပ်တရားဆိုလို့ရှိရင်လည်းပြသက်ချားတဲ့မှာအငြေးတဲ့ရီပန်းစားတဲ့ပုံရိပ်တွေပဲဖြစ်ပါတယ်။2019ကလေးကချစ်သူတွေဖြစ်ခဲ့ကြတာဖြစ်ပြီးအဲ့ဒီမတိုင်ခင်မှာလည်းတော်တော်တည်းလားလုံမှုတွေလည်းရှိခဲ့ပါတယ်။အရင်ရှိပြီးတော့ကလေးစံလုံးနဲ့စီစဉ်တက်ကိုဂီဂီဟာတစ်ခါတလေမှခွင့်လို့ရတယ်လို့ပြောထားတယ်လို့ပဲဂီဂီစိတ်ဆိုးတဲ့အချိန်မျိုးမှာလည်းစီစဉ်တက်ကအငြင်းနဲ့ပြန်ချောအောင်လေသူတို့နှစ်ယောက်ရဲ့ relationship ကိုလည်းပြောပြခဲ့ပါတယ်။အရင်ချစ်စရာကောင်းပြီးဆွေချင်းချင်းနဲ့ကီကီတို့ရဲ့ပုံရိပ်ကလေးတွေကိုအခုပဲကြည့်လိုက်ကြရအောင်